Santui sulla Sayare. ¿Qué ¿Qué
ရေးမပေါ့အခုလို့ခွေးပြေးဝပြေးပြေးရတာမင်းကြောင့်ဘာဆိုင်လို့လဲဟုတ်တယ်လေအဲ့ဒီပစံကိုငါပေးမယ်ဆိုပြီးငါဟိုနေဖိရိုက်ပြီးရှာထားတာကြောက်ဒီမှာမင်းပြီးတော့မင်းအိုက်ဝဲမှာမင်းရှုံးတယ်တော့ပြန်လို့ရှင်တယ်ဆိုမင်းပြန်ပြီးသွားတယ်မင်းကနည်းနည်းလေးလေးဟုတ်ယူသွားယူတာပဲကမင်းတော့တာပုံများတယ်ငါဘာသုံးလဲပြောကြောက်ငါတော့လာလှိတ်မင်းနဲ့မင်းဟိုနေကမဆက်သွားတာလေငါသိတာပဲမင်းအဲ့အဲ့အမင်းလည်းသုံးတယ်ငါလည်းသုံးတယ်လေအဲ့တော့အတူဖြစ်တယ်လေဘာဖြစ်တယ်ကွာငါသုံးဘာဖြစ်လဲကွာแม่อ่ะณจิไนหลอมะปี้หรอชิงาเลยนะไปกูกินကောင်းမလားတိကျတော့ဗောရှင်းမလားနိုင်ရောကျိုးချီခါနေပါဦးပြဆောက်ကျွေးလေးဆက်ရှင်ကိုကြီးဒီစိုးရည်ကျွန်တော်ကျော်သွားလိုက်မယ်တရဟဲ့လက်ကြီးဟာပြန်လာလေကျင်းကြတော့ဒီမရအမရဲ့မွေးနေအကျွေးဆိုတာအလကားပဲတိလားအမေတို့အကျွေးအမဘာမှပေးကြမှာမလို့အားလုံးမှရှော်လိုက်ရေကျိုးလေးပါလို့တွားရှာရေဘီဘရီပါမာကြီးမင်းနေမှာပြရှင်ပါစေကြာ